อ้าปอไปอ่ะดิตลอดเต้นนี่ตัวรู้เว้ยตัวตีนี่ดูเว้ยรู้จริงเว้ยชิชั่วทาลงนี่มาวะเอ้ยเนพุชอัพไบวิจิโลยาเว้ยเอ้ยพุชอัพไบวิจิยาแหละไอ้บ่เนาะโหที่ไอ้โกวิดะเอ็งจีไลท์รอบรารอไลฟ์เปียววิดโชว์แล้วกูก้าวน่ะบ่ชื่อเยซวยแท้တော့เนเน่เลยปูပြီးတော့จี้ล่ะเว้ยโลเทดาเว้ยเลยဟုတ်တယ်ป่ะล่ะเก้ล่ะเว้ยโลเทดาเว้ยเลยคุณน่ะไปဆိုလို့ရှိရင်လဲကိုရီးယားတို့နောက်ပြီးတော့ဘန်ကောက်တို့มาခွဲစိတ်ဓာတ်တွေလဲလုံနေကြတာပဲဟုတ်တယ်เนาะအမေခွဲစိတ်ဓာတ်တွေဘာတွေကြတာလေကိုခန္ဓာကိုယ်ဓာတ်တည်တာကြတယ်ဘယ်လိုပဲဖြစ်ကိုကကိုဆရာဝယ်ပဲပြောပြောလေကိုကသာသူများကိုဓာတ်တည်ရတာဘာမှမဖြစ်တာလေသိရမလားသိရမလားကိုကြာကြောက်တယ်လေသိရမလားဒီကိတ်ရှင်တာကိတ်ရှင်တာတတ်တတ်ပေါ့ဒါပေမဲ့အပြင်ရပြပပစ္စည်းထဲဟာလေ foreign body ထဲဟာဆိုတော့လေပြပပစ္စည်းထဲဟာအဲ့လေ silicone ကောင်းတာဆိုတာ side effect တွေကတော့ရှိမှာပဲဒီထွက်ဆိုးကျိုးတွေဟာတော့နော်ခွဲစိတ်ဓာတ်ကြောက်လို့ရှိရင်လေကိုကျမဘဝနီလန်းနဲ့ exercise လုပ်တာတွေလည်းရှိရ chest exercise တွေပေါ့နော်အဲ့ဒါဆိုလို့ရှိရင်ဟိုဟာဂျင်သားကိုကြီးလာစရာတော့မဟုတ်ပဲနဲ့တင်းတင်းရင်းဖြစ်စရာပေါ့နော်အာပြီးတော့ပို့ပြီးတော့လှလာစီမယ်ပေါ့အထူးသဖြင့်အသက်ကြီးရဲ့လူတွေဆိုလို့ရှိရင်ပေါ့ရင်သားတွဲကြရပြီးပါဖြစ်လို့ရှိရင်တော့အဲ့ exercise လုပ်လို့ရှိရင်ပို့ပြီးတော့တင်းရင်းပြီးတော့လှလာမယ်ဒီကနေ့ဝဲလည်းပို့လိုက်ဟုတ်နော်အဲ့ဒါဆိုရင်တော့အဲ့ဆိုရင်တော့ဟုတ်ရင်သားတွားရလေရင်သားတွားရလေမင်းကလေးတွေရလေများအဖြစ်လေအဲ့လိုပဲအောက်ပိုင်းထိုင်ကြရပါမယ်များရလေတည်ရမှာအပြုအပေါ်ပိုင်းကိုတိတ်မစော့ကြဘူးလေအပေါ်ပိုင်းကိုရေးမကြည့်ဘူးလို့ထင်ကြအမှန်တော့အပေါ်ပိုင်းကလည်းရေးကြည့်ရအပေါ်ပိုင်းစော့ဖို့ကလည်းရေးကြည့်ရပေါ့အဲ့လိုမျိုးပုံစံလေဟုတ်တယ်မလားအဲ့ဒါကြီးလာလေပို့ရေးကြည့်လာလေပေါ့ရင်သားကတွဲရပါဖြစ်လာလို့ရှိရင်တော့ဒါကပိုရေးကြည့်ဆုံးပဲဒါကိုတွေပဲမဟုတ်ပါဘူးအသက်ကြီးလာတယ်ဘယ်သူပဲဖြစ်ဖြစ်စော့ရမယ်ဆိုတဲ့သဘောပဲအချို့အဲ့ဒါလေးဒီနောက်ပိုင်းမင်းကလေးတွေအဲ့ဒီကိတ်တာနဲ့ဘာညာနဲ့ပတ်သက်တယ်ဘာဖြစ်လဲဆိုတော့ဆိုရှယ်မီဒီယာမှာလေယောက်ျားလေးတွေကလေကိတ်တယ်ဆိုလို့ရှိရင်အဲဒီအရန်သဘောကျတယ်ဘာညာဆိုတော့အဲ့လိုကျတော့ဘယ်လိုလဲကိုယ်စိတ်ထဲမှာထင်လာကြတယ်နောက်ပိုင်းโอ้กိတ်ตามาပဲล่ะล่ะบ่เนาะအဲ့လိုမျိုးကိုယ့်အကူဆိုလို့ရှိရင်အရင်တော့ဆိုလို့ရှိရင်အဲ့ဒါကိုကိတ်တာဘာညာဆိုအဲ့ဒါဒီကောင်းနေမကြည့်ဘူးလေတကယ်မလားအဲ့ဒါရောက်နေမှာခုနောက်ပိုင်းကကြာဆိုရှယ်မီဒီယာအရင်အဲကိတ်မဘာညာအဲ့လိုမျိုးပြောရဲခါကြာတော့တန်တုံးတစ်မျိုးဖြစ်လာတာတန်တုံးတစ်မျိုးဖြစ်လာတာဖြစ်လာတဲ့ခါကြာဒါပေမဲ့ဟိုငါတို့တကယ်ချင်းနေပြောတယ်လေနင်တို့ကငါတို့စိတ်ငါတို့ကိုထင်နေတာနင်တို့ကကိတ်မကြိုက်တဲ့ဘာညာအဲ့လိုမျိုးထင်နေရဲ့လို့ပြောရတယ်ဒါပေမဲ့တကယ်ပြောရတာကြာဟိုတယောက်ပြောရတယ်လေဟိုတယောက်ပြောရတယ်လေဟိုတယောက်ဆိုပြောရတယ်လေအဲတည်ရလားအဲဟိုတယောက်ဟိုတယောက်ဆိုပြောရတယ်လေအဲဟိုတယောက်ဆိုပြောရတယ်လေသူဆိုလို့ရှိရင်အဲ့လိုမျိုးတကယ်အဲ့လိုမျိုး natural ဖြစ်တယ် natural ဆိုတဘာဝဆန္ဒကိုပဲကြိုက်တယ်အဲ့လိုမျိုးအရန်ကြီးပြီးတော့ဖြစ်နေရအောင်လေသူကမကြိုက်ဘူးပေါ့ငါတို့မိန်းကလေးတောင်မှယောက်ျားလေးတွေကိုဆိုချို့လူရကြော်သားတောင်ကြိုက်တယ်ချို့ရပိမိန်ကြိုက်တယ်တို့ရှိရပဲတို့မှလည်းရှိမှာပဲသင်ဆိုရင်ဘာကြိုက်တယ်အဲ့လိုမျိုးလေးတည်ရပါအဲ့လိုရှိရဆိုတော့အပိတ်ပဲကြိုက်ပါတယ်အေးနော်သူတို့ဆိုအဲ့လိုမျိုးရှိသလိုပဲပေါ့နော်ယောက်ျားလေးတွေဆိုလို့ရှိရင်အဲ့လိုဟိုတယောက်နဲ့တယောက်နဲ့အကြိုက်တော့ပဲတူမှာတော့အကြိုက်မတူတာတွေပါလေဖြစ်နိုင်ပါတယ်အဲ့ဒါကြောင့်မလို့ပဲလေသူများအဲ့လိုမျိုးပြောနေရတယ်ရောသိပြောခေါင်းနဲ့ထည့်စရာမလို့ထင်တာပဲမိန်းကလေးအနေနဲ့ပေါ့နော်ကိုကနေကောဟို confidence ရှိရဆိုရင်ကဘယ်လိုပဲဖြစ်ဖြစ်အဆင်ပြေနေရပဲအဓိကတော့ရင်သားကြီးကြီးသေးသေးကိုပေါ့ကိုယုံကြည်မှုရှိနေပြီရပါပဲလေကိုယ်ရဲ့ဝက်စားပေါ်မှာလည်းယုံကြည်မှုရှိနေပြီရပဲပေါ့နော်ပြီးတော့အဓိကရင်သားလုံးဆောင်ချက်ကမိခွန်းတို့တိုက်မယ်ပြီးတော့မိခွန်းတို့ထွက်တာနဲတာများတာလေရင်သားကြီးတဲ့ site ကြီးတဲ့တေးပေါ်မှာမမှုတည်ရမဟုတ်လားသူ့ရဲ့အဓိကလုံးဆောင်ချက်ကိုလုံနိုင်ပြီးပြီလမ်းဆုံးပါလမ်းဆုံး